င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ3ရက်နေ့အတန်းွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ပေးထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်အာဏာသိမ်း3နှစ်အတွင်းချင်းတော်လိုင်းရေးတပ်ဖွဲ့တွေကစစ်ကောင်စီရဲ့စခန်း24ခုကိုသိမ်းပိုက်ခဲ့ပါတယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်တင်ငန်းညီနောင်ရွာသစ်လမ်းပိုင်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNL မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကစိုးမိုးထိန်းချုပ်ထားလိုက်ပါတယ်။သတင်းတော်တွေထဲမှာတော့ရခိုင်ပြည်ကြောက်ဖြူတိုက်ပွဲမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုကြောင့်အနည်းဆုံးအရက်သား6ယောက်ထဏ်ရာရရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကရနီပြည်လွိုက်ကော်ချင်းထောင်တဲကလူငိမ့်ချမ်းသာခွင့်ရတဲ့အကျဉ်းသား14ယောက်ဘယ်တော့လွမြောက်လာမှာလဲဆိုတာနဲ့စစ်ကောင်စီကဗတ်ပြောင်းလာသူတွေထဲမှာဘယ်ယာဓုအဆင့်တွေပါလာနိုင်ပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါရှင်။စစ်အာဏာသိမ်းမှု3နှစ်တာကာလအတွင်းချင်းပြည်နယ်တော်လှန်ရေးတပ်ဖွဲ့တွေကစစ်ကောင်စီတပ်စခန်း24ခုကိုသိမ်းပိုက်ခဲ့ကြပြီးစစ်ကောင်စီကရဲစခန်း12ခုကိုစွန့်လွတ်ခဲ့တယ်လို့ချင်းရဲရအဖွဲ့ချုပ် Institute of Chin Affairs ကတင်ထုတ်ပြန်ပါတယ်စစ်ကောင်စီနဲ့တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲပေါင်း900ကျော်ဖြစ်ပွားခဲ့ပြီးစစ်တပ်စခန်းပေါင်း24ခုကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ဖေဖော်ဝါရီ1ရက်နေ့ထုတ်ပြန်တဲ့ချင်းရဲရအဖွဲ့ချုပ်အစည်းအဝေးစာမှာဖော်ပြပါတယ်ပလဲဝါမြို့နယ်မှာတော့စစ်ကောင်စီတပ်စခန်းတွေကိုရခိုင်တပ်တော်ဧကသိမ်းပိုက်ခဲ့ပြီးကျန်တဲ့စခန်းတွေကိုချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကသိမ်းပိုက်ထားတာပါတပြင်းစခန်းသိမ်းဆရာမလို့ပဲစစ်ကောင်စီတပ်ဖွဲ့တွေကနေအလိုအလျောက်စခန်းစွန့်တွားတာတွေလည်း12ခုအထိရှိခဲ့ပါတယ်ကရင်ပြည်နယ်မြောက်ရီမြို့နယ်တင်ငန်းညီနောင်ရွာသစ်လမ်းပိုင်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNL မဟာမိတ်ပူးပေါင်းတပ်တွေကစိုးမိုးထိန်းချုပ်ထားလိုက်ပြီလို့ဆိုပါတယ်။မင်းညပိုင်းကပဲတင်ငန်းညီနောင်ရွာသစ်ကုန်းကုံသွယ်ရေးဆောင်နေရာတွေကစစ်တပ်အခြေစိုက်ကင်းစခန်းတွေနဲ့ KNL မဟာမိတ်ပူးပေါင်းတပ်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်ဒီနေ့မနက်မှာပဲရွာသစ်တင်ငန်းညီနောင်အာရှလမ်းပိုင်းကိုထိန်းချုပ်ထားလိုက်တာဖြစ်တယ်လို့နယ်မြေခံစစ်ရေးသတင်းအရေးမြစ်တွေကပြောပါတယ်။တိုက်ပွဲအတွင်းစစ်တပ်ကပြစ်ခတ်ခဲ့တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အရသာကလေးငယ်တွေထိခိုက်သေးဆုံးမှုရှိခဲ့တယ်လို့လည်းသင်ကန်းညီနောင်တီတာရက်ကွက်မှာနေထိုင်သူတစ်ယောက်ကပြောပါရယ်လက်ရှိမှာတော့ကုံကားအင်စီကားခရီးတဲ့တင်ကားတွေအနေနဲ့မြောက်ရီရက်ကွက်6ရက်ကွက်ခွန်အင်ယာစီမံကိန်းလမ်းတစ်ကနေဝေးရှမ်းရွာဘက်ကိုရှောင်ကွင်းသွားလာနေရတယ်လို့လည်းဒေသခံတွေကပြောကြပါတယ်ရခိုင်ပြည်ကြောက်ဖြူမြို့နယ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ပြည်သူကခွင်လွှတ်စာနာနေတဲ့အချိန်မှာလက်နက်ချပြီးပြည်သူရင်ခွင်ကိုခိုးလုံကြဖို့တတိပေးစာကိုဒီကနေ့မနေ့ပိုင်းမှာလိုက်ကပ်ထားတယ်လို့မြို့ခံတွေကပြောပါတယ်အဲ့ဒီတတိပေးစာဆိုင်းပုဒ်တစ်ခုကိုကုန်းချွန်အုပ်စုကြောက်ဖြူရန်ကုန်လမ်းမကြီးတနေရာမှာကတ်ထားပြီးစာအောက်ခြေမှာတော့စကားစာတပ်ဖွဲ့ဝင်တွေကိုစာနာသူတူလို့ရေးထားတယ်လို့ဒေတာခန်တွေကပြောပါတယ်တတိပေးစာထဲမှာတော့စစ်ကောင်စီအဖွဲ့ဝင်တွေအနေနဲ့မိမိတို့တိုက်ခိုက်နေတာဟာပြည်သူအတွက်လားစစ်ကောင်စီအတွက်လားဆိုတာစဉ်းစားကြဖို့လည်းရေးသားထားပါတယ်မွန်ပြည်နယ်ဘီလင်းမြို့နယ်အခြေဆိုင်ဝင်းတာဗန်စခန်းအတွက်စစ်ကောင်စီတပ်ကနေလေရင်နဲ့လာချပေးတဲ့လက်နက်ခဲယံနဲ့ရိတ်ခါတွေကိုတင်စီရမိခဲ့တယ်လို့တော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကပြောပါရယ်တော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေဝန်းရံပိတ်ဆို့ထားတဲ့ဝင်းတာဗန်စခန်းအတွက်မနေ့ကဖေဖော်ဝါရီလ2ရက်နေ့ညနေ3နာရီအချိန်လောက်မှာစစ်ကောင်စီတပ်ကလေရင်နဲ့လက်နက်ခဲယံတွေရိတ်ခါတွေလာချပေးခဲ့ပါရယ်အဲ့ဒီပစ္စည်းတွေထဲမှာတော့လက်ပစ်ပုံအလုံး90စာနယ်ရိတ်ခါတွေနဲ့ဆေးဝါးတချို့ကိုတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်ကသိမ်းဆည်းရမိခဲ့ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ3ရက်နေ့ကလည်းဝင်းတာဗန်စခန်းအတွက်စစ်ကောင်စီတပ်လေယာဉ်နဲ့လာရောက်ပေးတဲ့လက်နက်ခဲယမ်းတွေ၊ဆေးဝါးတွေ၊အစားအသောက်တွေကိုပူးပေါင်းတပ်ဖွဲ့တွေကသိမ်းဆည်းရမိခဲ့ပါသေးတယ်။ဝင်းတာဗန်စခန်းကိုပြီးခဲ့တဲ့ဒီဇင်ဘာလ23ရက်နေ့ကစလို့ KNDO PDF အပါအဝင်တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကစခန်းသိမ်းပိုက်ဖို့ထိုးစစ်ဆင်နေတာဖြစ်ပြီးစစ်ကောင်စီတပ်ကလည်းစခန်းမကျရေးအတွက်လက်နက်ကြီးအပြင်လေကြောင်းအသုံးပြုခုခံနေတာဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကြောက်ဖြူတိုက်ပွဲမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့လို့အနည်းဆုံးအရက်သား6ယောက်ဒဏ်ရာရရှိခဲ့ပါတယ်အသေးစိတ်အခြေအနေတွေကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရခိုင်ပြည်ကြောက်ဖြူမြို့နယ်မှာဗုဒ္ဓဟူးနေ့နေ့လယ်ပိုင်းကတိုက်ပွဲဖြစ်ပွားနေစဉ်အတွင်းစစ်ကောင်စီအမှတ်32ရဲတပ်ရင်းကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တာကြောင့်အနည်းဆုံးအရသာ6ဦးထိခိုက်ဒဏ်ရာရရှိသွားခဲ့ပါတယ်။ဒဏ်ရာရရှိသွားသူတွေကတော့အုံတော်ကျွော်နဲ့မင်းတက်တောင်ကျွော်ကဒေသခံတွေဖြစ်ကြပါတယ်။ဗုဒ္ဓဟူးနေ့မနက်7နာရီလောက်ကနေည3နာရီကျော်အချိန်အထိမလာကျွန်းပြင်ရှည်ရွာတင်းနဲ့ကြောက်ဖြူတောင်ကြားကရမျက်မှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတို့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ကြတာပါ။တိုက်ပွဲဖြစ်ပေါ်နေစဉ်အတွင်းနေ့လယ်2နာရီကျော်အချိန်လောက်ကအုံတော်နဲ့မင်းတက်တောင်ကြေးရွာတွေကနေပြင်းနဲ့ကားနှစ်စီးမှကလဘာကြေးရွာနားကလမ်းမှာရပ်ပြီးဆောင်ဆိုင်နေစဉ်အမှတ်32ဒူဒန်တောင်ရေးတက်ရင်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးနှလုံးဟာကြားရောက်ပောက်ကွဲပြီးထိခိုက်ဒဏ်ရာရရှိသွားခဲ့ကြတာဖြစ်ပါတယ်အုံတော်ကြီးွာကကားသမားမှာတော့ခါနဲ့လက်မောင်းတွေမှာထိခိုက်တရားရရှိသွားခဲ့ပြီးကျန်းတဲ့အမျိုးသမီးတွေမှာလည်းခြေထောက်နဲ့လက်တွေမှာလက်နဲ့ကြီးကြီးစားထိမှန်နိုင်ရရရှိသွားခဲ့ပါတယ်။ဟုတ်ဒဏ်ရာတော့လူခခလာတော့ဒဏ်ရာလောက်ပါလေ။လိုက်ကြတော့2ရက်မင်းမကတော့လူကြီး4ရက်လောက်တော့ဒဏ်ရာလောက်ပါလေ။ဟုတ်တယ်ကောကောနဲ့ပါကောမလူကြီးရဲ့ကောနဲ့ပါလူလူကြီးရဲ့ဒဏ်ရာရရှိသွားတဲ့အရဲသားတွေဟာလက်ရှိမှာမင်းပြင်ဆေးရုံနဲ့ဇင်ချောင်းတိုက်နေဆေးရုံတွေမှာစေကူတမှုခံယူနေကြရပါတယ်။ရမြတ်မှာအင်အား30လောက်ရှိတဲ့စစ်ကြောင်းတစ်ခုကိုရခိုင်တပ်တော်အေအေကထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်နှစ်ဖက်တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ကြတာဖြစ်ပါတယ်။မနေ့ကမနေ့ပိုင်းမှာလည်းတိုက်ပွဲတစ်ကြိမ်ထပ်မံဖြစ်ပွားခဲ့ပေမဲ့လက်ရှိမှာတော့ကြောက်ဖြူမှာတိုက်ပွဲတွေမရှိဘဲညီတက်နေတယ်လို့သိရပါတယ်။ဒါပေမဲ့လည်းကြောက်ဖြူမျိုးပေါ်ကတည်ရင်းတွေနဲ့ရဲစခန်းမှာတော့လုံခြုံရေးတွေတိုးမြင့်ရှာထားတယ်လို့သိရပါတယ်။ပေါ်ထူးနေရဖြစ်ပွားခဲ့တဲ့တိုက်ပွဲဟာကြောက်ဖြူမျိုးပေါ်မှာပထမဦးဆုံးဖြစ်ပွားတဲ့တိုက်ပွဲပဲဖြစ်ပါတယ်။အရင်ဖြစ်ပွားခဲ့တဲ့ရခိုင်တိုက်ပွဲတွေအတွင်းကြောက်ဖြူမျိုးပေါ်မှာတိုက်ပွဲဖြစ်ပွားခဲ့ခြင်းမရှိခဲ့ပါဘူး။ဒါဟာပထမဆုံးအကြိမ်ဖြစ်ပွားခဲ့တဲ့ကြောက်ဖြူတိုက်ပွဲပဲဖြစ်ပါတယ်။ကရနီပြည်လွိုက်ကော့အချင်းထောင်တဲကလွတ်ငြိမ်းချမ်းသာခွင့်ရရှိထားတဲ့အကျဉ်းသားတွေဒီနေ့အချိန်ထိပြန်မလွတ်ပေးသေးပါဘူး။သူတို့ကိုပြန်လွတ်ပေးဖို့မိသားစုဝင်တွေကညှိနှိုင်းတောင်းဆိုတာကိုအကျဉ်းဦးစီးဘက်ကညှင်းပယ်ခဲ့ပါရယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါရယ်။လွတ်ငြိမ်းချမ်းသာခွင့်ရထားတဲ့အကျဉ်းသားတွေကိုပြန်လွတ်ပေးဖို့မိသားစုဝင်တွေကလိုက်ကော့အကျဉ်းထောင်ကိုညှိနှိုင်းတောင်းဆိုလိုက်ပြီးမဲ့အကြောင်းပြချက်တွေပေးပြီးညှင်းပယ်ခဲ့တယ်လို့ကရင်နီနိုင်ငံရေးအကျဉ်းသားများအစည်းအရုံး KPPA ကတာဝန်ရှိသူကပြောပါရယ်။သူတို့အနေနဲ့ပြလွတ်ပေးနိုင်မဲ့စစ်ရေးငြိမ်သက်မှုမရှိသေးတဲ့အတွက်ကိုထိန်းသိမ်းထားတယ်လို့ပြောလာတယ်ပေါ့နော်။နှစ်ဖက်အဆင်ပြေနိုင်မဲ့အခြေအနေကိုစဉ်းစားပြီးတော့ညှိနှိုင်းတယ်။ဒါပေမဲ့အချင်းဦးစီးဌာနကနေညှင်းပယ်ခဲ့တယ်ပေါ့နော်။ဘယ်အတိုင်းအတာအထိသူတို့အနေနဲ့လိုက်ပို့လို့ရနိုင်မလဲဆိုတဲ့ကိစ္စကိုညှိနှိုင်းခဲ့ပြီးမဲ့အဆင်မပြေခဲ့ဘူး။လကောအချင်းထောင်ထဲကအချင်းသား14ယောက်လွတ်ငြိမ်းချမ်းသာခွင့်ရရှိထားပေမဲ့ဒီနေ့အချိန်အထိပြန်မလွတ်ပေးသေးတာဖြစ်ပါတယ်လကောအချင်းဦးစီးကလည်းလွတ်ငြိမ်းခွင့်ရရှိထားတဲ့မိသားစုဝင်တွေကိုပြီးခဲ့တဲ့အပတ်ဇန်နဝါရီလနောက်ဆုံးပတ်ထဲဆက်သွယ်အကြောင်းကြားခဲ့တာလို့မိသားစုဝင်တွေကပြောပါတယ်အဲ့ဒီအချင်းသားတွေဟာဇန်နဝါရီလ4ရက်နေ့ကစစ်ကောင်စီရဲ့လွတ်ငြိမ်းခွင့်ရရှိတဲ့သူတွေဖြစ်ပြီးအရေးကြီးကောင်စီနဲ့ဝန်ဆောင်မှုဥပဒေပုံမှန်နဲ့တရားစွဲဆိုခံရတဲ့သူတွေဖြစ်တယ်လို့ KPPA ပြန်ကြားရေးတာဝန်ခံဦးသားဖိုးကပြောပါတယ်ဇန်နဝါရီလ4ရက်တုန်းကဒီလကောအချင်းထောင်ကနေလူငယ်ချမ်းသာခွင့်ရတဲ့လူတွေရှိရဲဆိုတဲ့တည်င်းကိုရတယ်ပေါ့နော်ဆိုတော့အဲ့တည်င်းကလည်းအတီးပြူလို့မရတည်တဲ့အတွက်ကျွန်တော်တို့စောင့်ကြည့်ခဲ့တယ်အဲ့ချိန်မှာဒီအဂျင်တာလူငယ်ချမ်းသာခွင့်ရတဲ့အဂျင်တာမိသားစုဝင်ရေစီကနေတည်င်းရခဲ့တာပေါ့အခုလုံငယ်ခွင့်ရရှိထားတဲ့သူ14ယောက်ထဲမှာတော့နိုင်ငံရေးအကျဉ်းသားတယောက်မှမပါဘူးလို့ဆိုရတဲ့လက်ရှိလုံငယ်ချတာခွင့်ရထားတဲ့အကျဉ်းသား14ယောက်ပြန်လွတ်ပေးပြီးနေရပြန်နိုင်ဖို့လှုပ်ဆောင်ပေးနေပြီမဲ့အခုထိတော့အဆင်မပြေသေးဘူးလို့ကိုသားဖိုးကဆက်ပြောပါတယ်သူတို့တက်နေရပြန်နိုင်ရခက်ခဲက No Fire Zone အခြေအနေရှိပြီဆိုသူတို့ပြန်နိုင်ပါတယ်ဥမာပရမတ်တစ်ချက်ကအကျဉ်းဦးစီးကနေသူတို့လွတ်ပေးရုံပဲလွတ်ပေးလိုက်ပြီဆိုရင်သူရဲ့တက်ဆိုင်ရာမိသားစုရာလောက်ခေါ်ယုံပဲပေါ့ဒီအချိန်ကယူရှင်းပါတယ်သူပြင်မဲ့ဒီဥမာစီရေဖြစ်နေတဲ့အတွက်မယုံကြည်မှုတွေဒီတစ်ဖက်ကနေထင်အောင်ထင်မှားဖြစ်နေတဲ့အသွေးအမြင်တွေကြောင့်မလွတ်ပေးရတဲ့အချိန်ကြီးပေါ့နော်No Fire Zone လေးရှိမယ်ပြည်သူတွေတွာလာခွင့်အတွက်နှစ်ဖက်အာမခံမှုရှိမယ်အချိန်တွေကိုတော့စီစဉ်ပေးနိုင်မယ်ဆိုရင်
အကျဉ်းသားရဲ့နေရပြန်နိုင်ရေးကိစ္စအဆင်ပြေသွားပါလိမ့်မယ်ပေါ့နော်ဒီလိုမှလှုပ်ဆောင်လို့မရနိုင်ရင်တော့ကြားနေတဲ့ဘက်မလိုက်ဖွဲ့စည်းတွေကနေဝင်ရောက်ကူညီမှပဲအဆင်ပြေနိုင်လိမ့်မယ်လို့ကိုထားဖို့ကဆက်ပြောပါရဲကဲလို့ဒီနှစ်ဖက်ကမဆောင်ရွက်နိုင်ဘူးဆိုရင်တော့ဒီတပ်ပါတီဖြစ်တဲ့ကြားနေအဖွဲ့အစည်းတွေကတော့ဆောင်ခဲ့ပြီးတင့်တယ်ပေါ့နော်အခုခင်ကိစ္စကြီးဆောင်ရွက်နေတဲ့UN OCHA လို့ ICRC လို့ဖွဲ့စည်းတွေကဒီအကျဉ်းသားရေးရာကိစ္စမှာတို့ပါဝင်မှုအားနည်းနေတယ်လို့ကျွန်တော်ထင်တယ်ပေါ့နော်အကျဉ်းသားရေးရာကိစ္စတွေကိုအများစုကဒီဘေးပယ်ထားတဲ့ပုံမျိုးဖြစ်နေဆိုတော့အကျဉ်းသားရေးရာကိစ္စကိုလည်းအယုံဆိုင်ပြီးဖို့ကျွန်တော်အနေနဲ့တောင်းဆိုချင်တာပေါ့နော်လွိုက်ကောအကျဉ်းထောင်နဲ့ဆက်သွယ်ပြတ်နေတာ၃လနီးပါးရှိပြီဖြစ်ပြီးလက်ရှိအချိန်ထိလွိုက်ကောအကျဉ်းထောင်ထဲကအခြေအနေတိစိတ်တွေကိုတော့မတိရသေးဘူးလို့ KPPA ကပြောပါတယ်လွိုက်ကောအကျဉ်းထောင်ထဲမှာအကျဉ်းသား900ကျော်ရှိပြီးအဲ့ဒီထဲမှာနိုင်ငံရေးအကျဉ်းသားအယောက်140ကျော်ရှိနေတယ်လို့ KPPA ကထုတ်ပြန်ထားပါဗျ။မြေပြင်စစ်ပွဲတွေမှာရှုံးနိမ့်မှုတွေများလာတာကြောင့်စစ်ကောင်စီတပ်ကနေဗတ်ပြောင်းလာသူတွေပိုများလာနိုင်ပြီးအဲ့ဒီထဲမှာယာထူးအမြင့်ပိုင်းတွေလည်းပါဝင်လာနိုင်တယ်လို့ CDM အတိုင်းဝိုင်းကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကအီမီဆန်ကသတင်းပေးပို့ထားပါတယ်။စစ်တပ်အာဏာသိမ်းတဲ့3နှစ်တာကာလအတွင်းစစ်ကောင်စီတပ်ဟာနေမြေအများစုကိုလက်လွတ်ထားရပြီးစီးရဲရရေးနေတာတွေကိုတက်တွင်းတက်ပြင်းမဖုံးနိုင်မဖိနိုင်အခြေအနေနဲ့ရင်ဆိုင်နေရတာပါ။ညီနောင်မဟာမိတ်သုံးဘွဲ့ပေါ်ဆောင်နေတဲ့တစ်တုံညာနှစ်ကုန်စစ်စီရဲနောက်ပိုင်းစစ်ကောင်စီတပ်တွေကယာရုကြီးပိုင်းတချို့ဗက်ပြောင်းလာဖို့စုံစမ်းတာနဲ့ဆက်သွယ်လာတာတွေရှိတယ်လို့ CDN ရေးကူညီပေးနေတဲ့အဖွဲ့အစည်းတန်းကနေသိရပါတယ်။စစ်ကောင်စီတပ်သားတွေဗက်ပြောင်းနိုင်ရေးကူညီပေးနေတဲ့ဗိုလ်ကြီးဟောင်းနေမျိုးစဉ်ကတော့တက်ရရှိအကြီးပိုင်းတချို့ဗက်ပြောင်းဖို့ဓာတ်ရိုက်ချိတ်ဆက်တာတွေရှိလာတယ်လို့တန်လွင်တိုင်းကပြောပါတယ်။မြင့်ဆုံးကတော့ကျွန်တော်နဲ့ချိတ်ဆက်ပြီးတော့အပြင်ထွက်လာတာတော့ဒုဗိုလ်မှူးကြီးအဆင့်ထိရတော့အနေဆုံးပါပဲ။ဗိုလ်မှူးကြီးနဲ့ဗိုလ်မှူးချုပ်အဆင့်ထိရတော့စကားပြောပဲရှိသေးတယ်။တို့တွေတော့ဆွဲထုတ်ဖို့အဆင်မပြေသေးဘူး။ဒါပေမဲ့တို့စားမိုင်တော့ကျွန်တော်နဲ့ညှိထားရတယ်ရှိတယ်။ဗိုလ်ကြီးဟောင်းနေမျိုးစဉ်ဟာကင်းနီပြည်နယ်ဂျားကာလာအုပ်ချုပ်ရေးကောင်စီIC ရဲ့စစ်ကောင်စီတပ်သားတွေဗက်ပြောင်းရေးစီမံကြီးကြပ်ရေးကော်မတီမှာညွှန်ကြားမှုဖြစ်တာဝန်ထမ်းဆောင်နေတာပါစစ်ကောင်စီတပ်ရဲ့တက်တွင်းဖိနှိပ်ခံရမှုတွေနဲ့ကြက်တွဲတွေကြောင့်လာမယ့်ကာလတွေမှာလည်းဗက်ပြောင်းသူတွေပုံပုံမြပြလာတိုင်းနေလို့လေလာသူတွေနဲ့ CDN တိုင်းဝန်ကသုံးသပ်ပါတယ်အန်ယူဂျီလောက်ကန် CDN ကွန်ဂျီအဖွဲ့တစ်ခုဖြစ်တဲ့မိမိရင်ခွင်အဖွဲ့တာဝန်ရှိသူတို့ကတော့စစ်သားတွေကိုခီးမထွက်နိုင်အောင်ပုံပုံတင်းကျပ်ထားသလိုတချို့တက်တွေမှာဖုံးသုံးတာတွေပါကန့်သက်လာတယ်လို့တန်လွင်တိုင်းကပြောပါတယ်အဓိကတော့ CAPR ပေါ့နော် CAPR များလာတာတွေရှိတယ်။နောက်ဒီစကားစကားလည်းသူဒီအဓိကကမမဲအောင်လိုက်ပေါ့ဗျာ။မဲအောင်လိုက်ကလည်းသူ့ရဲ့ရက်တီရဲ့အတွက်သူ့ရဲ့အောက်တီအောက်ခြေတွေကိုတိတ်ပြီးတော့မကြည့်ဘဲနဲ့အတင်းထိုးကျွေးနေတဲ့ကိစ္စမျိုးတွေရှိမယ်။နောက်ပြီးတော့ခုနကတော့ဆရာတို့လည်းကြားနေတာပဲ။ဟောလာလေချောင်းပစ်ကူတောင်းနေ။လေချောင်းပစ်ကူတောင်းတဲ့အခါမှာလေချောင်းပစ်ကူမပေးတာမျိုးတွေပေါ့ဗျာ။တခါကျလေချောင်းပစ်ကူလာတဲ့အခါကျတော့လေအခုလူတွေပေါ်ကိုပြန်ပြီးချဲတဲ့အခြေအနေမျိုးတွေပေါ့ဗျာ။ဆိုလိုချင်တာကတော့အဲ့ဒါမျိုးတွေရှိပဲ။ဒါအပြင်ရှီတန်းတက်စကန်တွေမှာလည်းတွန်လိုင်းတက်တွေရဲ့ drone ရန်ကြောက်နေရတဲ့အတွက်ဂျမာတွေတက်ထားတာကြောင့်ဆက်သွယ်ရေးလိုင်းအခက်အခဲတွေဖြစ်နေပြီးသတင်းချက်လက်အမှန်သိရဖို့ CDN ဝင်ဖို့ဆက်သွယ်ရမှာအခက်အခဲတွေရှိနေတယ်လို့သိရပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ရဲ့ဒေါက်တိုင်ဘုံမူးနဲ့ဘုံကြီးအဆင့်တွေဟာ CDN လုခွင့်ရဖို့သက်ဆိုင်ရာဖွဲ့စည်းတွေနဲ့ဆက်သွယ်လာကြသလိုပြီးခဲ့တဲ့ရက်အပတ်ကလည်းဘုံမူးတို့ဟာမိမိရင်ခွင့်အဖွဲ့နဲ့ချိတ်ဆက်ပြီးလူမြောက်နယ်မြေကိုအောင်မြင်စွာဗက်ပြောင်းလာနိုင်ခဲ့တယ်လို့သိရပါတယ်။တော်လန်ကြီးအစိုးရနဲ့ဖွဲ့စည်းအတော်တော်များများဟာစစ်ကောင်စီတပ်ကအရာရှိတွေပါဝင်တပ်သားတွေဗက်ပြောင်းနိုင်ရေးကူညီပေးနေကြသလိုထိုင်းနိုင်ငံဘက်ကမှလည်းအရေးပေါ်နေထိုင်ဖို့နေစရာတွေစီစဉ်ပေးကလစဉ်ထောက်ပံ့ငွေကိုမိသားစုတွေကိုပါပြန်နေတာဖြစ်ပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့နိုင်ငံဝန်ထမ်းတွေနဲ့လုံခြုံရေးဝန်ထမ်းတွေကိုဗပြောင်းလာအောင်အသေးအံစီယုံချင်းချုပ်တာတွေတွေ့နေရတယ်လို့စစ်တပ်ထိန်းချုပ်ထားတဲ့နိုင်ငံပိုင်မီဒီယာတွေကနေတစင်တုံ့ပြန်ထားပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်သားနဲ့ရဲစုစုပေါင်း 2,000 နီးပါးအထိလင်းဝင်လာတာရှိတယ်လို့မြို့သားညညရေးဆိုရ UNGA ရဲ့ချက်လက်တွေရသိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။